ကတော့တမီးတို့အရင်နေ့အမတန်များပါတယ်နော်သူတို့ထံကိုဖြစ်လောက်ထင်အောင်ရင်းနှီးခဲ့ရတာဒါပေမဲ့ကြည့်လို့တော့ကောင်းနေတော့သိလားဂုဏ်ယူပါတယ်ဗျာအားလုံးကျမတို့